Steve Ben Hatine, Nizoma, Shinibare, Oreya Papa, Waha, Nizoma, Steve Ben, Tine, Nizoma, Shin, Nizoma, Steve Ben, Shin. Here today, main window that the, through which the OECD is working together with the developing countries. Leia Sai Pyoe Kana Tote Aung.ပြုပြင်ပြောင်းလဲဖို့ ਨੇ ကျေးလက်ဒေတာဖွံ့ဖြိုးရေးအတွက်သုံးခုမြောက်ဖြစ်တဲ့ OECD ရဲ့2016အစီရင်ခံစာဟာထွက်ရှိလာခဲ့ပါပြီ။အပိုင်း3ပိုင်းနဲ့အကြံပြုထားတဲ့ဒီအစီရင်ခံစာပထမပိုင်းမှာမြန်မာနိုင်ငံအတွက်စီးပွားရေးဆိုင်ရာအခွင့်အလမ်းတွေနဲ့စိန်ခေါ်မှုတွေကိုသုံးသပ်ချက်နဲ့မြန်မာနိုင်ငံရဲ့ဖွဲ့စည်းတည်ဆောက်ပုံပြောင်းလဲမှုအတွက်လဲရစိုက်ပျိုးရေးကိုခင်မီတိုးတက်အောင်ပြုလုပ်ခြင်းနဲ့ကျေးလက်ဖွံ့ဖြိုးရေးကိုစတင်လှုပ်ဆောင်တင်ကြောင်းဖော်ပြထားပါတယ် The key transition that Myanmar needs is one of economic modernization and that really needs to be ဆက်ပြေးကဏ္ဍရဲ့အနာဂတ်လာလာနဲ့တခြားနိုင်ငံတွေရဲ့ဆက်ပြေးကဏ္ဍလှုပ်ဆောင်မှုတွေကိုဖော်ပြထားပါတယ်မြန်မာနိုင်ငံအနေနဲ့ဆက်ပြေးကဏ္ဍမှာခင်မီဖွံ့ဖြိုးတိုးတက်ဖို့အတွက်ပြောင်းလဲတဲ့အနေအထားတစ်ခုကိုရောက်ရှိနေတာမို့လိလစစ်ဆင်းမှုတွေပြုလုပ်ဖို့နဲ့ဆက်ပြေးအတွက်လိုအပ်တဲ့ငွေကြေးဆိုင်ရာကဏ္ဍတွေမှာပုံမကောင်းမအောင်လှုပ်ဆောင်ပေးဖို့လိုအပ်နေပါပြီ OECD အဖွဲ့ဟာ2013ခုနှစ်မှာစတင်ပြီးနိုင်ငံတွင်းဖွံ့ဖြိုးတိုးတက်မှုကိုအကန့်အသတ်ဖြစ်နေတဲ့အကြောင်းတရားတွေနဲ့2015ခုနှစ်မှာပထမအဆင့်ကအရေးကြီးပြဿနာတွေနဲ့ပတ်သက်ပြီးအသေးစိတ်စီစစ်လေ့လာသုံးသပ်မှုနဲ့စီးပွားရေးဖွဲ့စည်းတည်ဆောက်ပုံပြုပြင်ပြောင်းလဲမှုအတွက်အစီရင်ခံစာထုတ်ဝေခဲ့ပါတယ်ကမ္ဘာပေါ်မှာဩဇာအာဏာရှိတဲ့ OECD အဖွဲ့အစည်းအနေနဲ့မြန်မာနိုင်ငံရဲ့စိုက်ပျိုးရေးကိုအဓိကကဏ္ဍကြီး6ချက်အဖြစ်ဖော်ပြခဲ့ပြီးတေချာစီစစ်ထားတာဖြစ်လို့လစ်လျူမရှိဘဲအကောင့်ထည့်ဖော်မယ်ဆိုရင်စိုက်ပျိုးရေးကဏ္ဍတိုးတက်မှုမြန်လိမ့်မယ်လို့မက်ကိုကအာမခံခဲ့ပါတယ်ဒီစာလမ်းကစနစ်တကျအသုံးပြုနိုင်မယ်ဆိုရင်အများကြီးထူရောက်ပါတယ်ဘာဖြစ်လို့လဲဆိုတော့အရေးကြီးတာကိုရုရှိမှာသူတည်သနာပြုတဲ့စာလမ်းတွေသူတည်သနာပြုတဲ့ရလဒ်တွေလေလူမရှိဘဲနဲ့စာဖတ်ပြီးတော့အလုပ်လုပ်မယ်ဆိုရင်တို့ကတကယ်ထိရောက်တယ်။နောက်အခုလုံးမှာနိုင်ငံတကာအဖွဲ့အစည်းတွေ World Bank တို့ IMF တို့နောက်တစ်ခါဒီလိုအဖွဲ့အစည်းတွေကနေပြီးတော့ပြုစုထားတဲ့သုတေသနစာတမ်းတွေရှိတယ်။တက္ကသိုလ်တွေကလုပ်ထားတဲ့သုတေသနစာတမ်းတွေရှိတယ်။ဒီဟာတွေကိုတို့ internalize လုပ်မယ်။ဒါတွေကိုလေ့လာပြီးတော့တို့နဲ့ကိုက်ညီတဲ့ဟာတွေကိုအမြန်ဆုံးအကောင့်တွေပေါ်မယ်ဆိုရင်တို့ကအများကြီးခုပြီးခတ်ပြီးသားဖြစ်တဲ့အတွက်အချိန်တို့အတွင်းမှာစတင်ဆောင်ရွက်နိုင်မှာပါ။တယံစာတမ်းကိုဦးစားမပေးဘဲကမ္ဘာမြေပေါ်မှာလူသားတွေရှိရင်ပြီးပြည့်စုံတဲ့စိုက်ပျိုးရေးကဏ္ဍကိုအစိုးရတဲ့အနေနဲ့လဲမူဝါဒတွေချမှတ်အကောင့်ထည့်ဖို့တိုက်တွန်းခဲ့ကြပါတယ်။ Agriculture base ဆိုတာမြေရှိသူတွေလူရှိသူတွေเนาะအဲ့ဒီကနေဘာထွက်လာလို့ဆိုတော့အစားအစာထွက်လာမယ်။ကုန်ကြမ်းထွက်လာမှာ။အဲ့ဒါတွေက export လုပ်လို့ရတယ်။ Agriculture base ဆိုလုပ်လိုက်ရင်အဲ့ဒီကနေထွက်လာသမျှဒီ ruralization ခေါ်တယ်။ကျေးလက်ဒေသဖွံ့ဖြိုးရေး။အဲ့ဒါနေတဆင့်ဘာထွက်လို့ဆိုတော့ urbanization မြို့ပြဖွံ့ဖြိုးရေးပဲတက်လာမှာ။အဲ့ဒီဟာကို base လုပ်ပြီးမှကျန်တဲ့ဟာကဒီတတ္ထုရင်းတို့ဘာလို့ညာတို့ဟလား oil and gas တို့ဆိုတာပြန်ထည့်လို့ရတယ်ပြန် renew လုပ်လို့ရ renewable ရှိသလို non renewable ဆိုရင်ဘယ်နဲ့လုပ်မလဲ oil and gas ကတစ်ချိန်မှာကုန်သွားမှာဒီ minerals ကလည်းတစ်ချိန်မှာကုန်သွားမှာဒီ site တွေပြောရမြေကကဘာမြေပြင်ရှိနေတယ်လူသားရှိနေပြီဒါတွေအားလုံးက site ပြိုးနေရမှာဖြစ်တဲ့အတွက် site ပြိုးရေးကို base လုပ်လိုက်ရင် land labor capital technology ကို agriculture sector မှာကင်လိုက်တာနဲ့တနင်္ဂနွေလောက်ဟုံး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 နဲ့တက်ပြီးတော့တိုးတက်သွား